မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော်ချင်တွေကပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့တင်ဆက်သူအတ္တမမှာဒီကနေ့တင်ဆက်ပေးခြင်းတဲ့တင်ကြောင်းလေးတွေကတော့ဖေကွန်မြို့နယ်မှာတိုက်ပွဲပြင်းထန်ပြီးစစ်ကောင်စီအသက်လောင်းမကောက်လို့ PDF တွေကောက်နေရကြောင်းရေးမြို့နယ်ကလော်ကြီးကျွော်မှာလည်းအမတ်ဆက်ကိုဆစ်စင်ကိုကဲမှုဌာနချုပ်ကကင်းလဲစစ်ကားကိုရေးဘလူးဖွဲ့ကပြစ်ခတ်တိုက်ခိုက်မှုစစ်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့တင်နဲ့ဝက်လက်မြို့နယ်ကရဲစခန်းနဲ့စစ်ကြောင်းကိုလည်းတိုက်ခိုက်ခဲ့ရမှာရဲမင်9ဦးပါဝင်စစ်သား9ဦးသေဆုံးခဲ့ကြောင်းမဘဆယ်လူကလည်း live queen ဘီရင်မလို့သူကိုယ်သူတင်စားထားတဲ့နှိုင်းရှင်မျိုးမကိုအားကြမခံတော်လင်းပြည့်တဲ့အခါကိုရိုင်းရဲ့ထုတ်ပတိဆိုကမကျင်တဲ့သူတွေကိုတိုင်းသိပြည်သည်အသိအုပ်အမယ်ဆိုတဲ့သတင်းတို့ကိုတင်ဆက်ပေးပါရစေ။ချမ်းပြည်နယ်တောင်ပိုင်းဖေကွန်မြို့နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ကထိခိုက်ဒေဆုံးမှုများနေရလို့ဖေကွန် PDF နဲ့နှီးဆက်သူတို့ကမဲခေါင်သတင်းဌာနကိုပြောပါရစေ။ပြီးခဲ့တဲ့ရက်ပိုင်းတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေတွင်စစ်ကောင်စီတပ်သားများပြားထိခိုက်ဒေဆုံးခဲ့ရာအလောင်းတွေပြန်မကောက်သွားလို့လည်း PDF တွေကကောက်နေရတယ်လို့သူကပြောပါရစေ။ဒီရက်ပိုင်းတိုက်ပွဲတွေကပြန်ဖြစ်နေတာဖြစ်တာတော့နေတိုင်းနေပါပါပဲကြီးကြီးမားမားပဲမဖြစ်တာဒီအပိုင်းကတော့ပြန်ပြင်းထန်လာတယ်သူတို့ဘက်ကလည်းတော်တော်ကြတယ်အလောင်းတွေတော့ပြန်မကောက်ပဲပြေးသွားတာကျွန်တော်တို့ကောက်မိတာပဲဆဲကောင်းတဲ့မနေရှိရလို့သူကပြောဆိုထားတာပါလက်ရှိစေအခြေအနေရစစ်ကောင်စီတပ်ထိခိုက်ဒေဆုံးမှုစဉ်အတိအကျမရနိုင်သေးသလိုတိုက်ပွဲဖြစ်ပေါ်တဲ့နေရာနဲ့ချိန်ကိုလုံခြုံရေးစိတ်ချမှသာထုတ်ပြန်ပေးမယ်လို့လည်းသူကဆိုပါတယ်ပင်လောင်းနဲ့ဖဲခွန်မြို့နယ်မှာ KND တော်လိုင်းအားစုတွေနဲ့စစ်ကောင်စီတပ်ခိုင်ရေးတပ်မ66လောက်ခန့်တရင်တွေရှမ်းပြည်နယ်ခြေဆိုင်တရင်တွေပို့ပြည်သူစစ် PNO ပူးပေါင်းတပ်ဖွဲ့တို့ကြားတပ်ပွဲဖြစ်ပွားနေတာ3လကျော်ကြာမြင့်နေပြီပဲဖြစ်ပါတယ်။လက်တော့မဲဆင်းမြို့နယ်မှာစစ်ကောင်စီတပ်တွေတန်ရင်လိုက်လင်းဝင်တာတပ်ပွဲတွင်စစ်သားထိခိုက်ဒေဆုံးမှုတွေများပြားနေတာကြောင့်ပင်လောင်းနယ်ဖေကွန်မြို့နယ်ကစစ်ကောင်စီတပ်ရင်တချို့စစ်ကူသွားပေမဲ့အများစုကတော့ကြံနေသေးရလို့ဒေသခံသူကပြောပါတယ်။ခုလိုတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်လူဦးရေ2,000နီးပါးရှိတဲ့ပင်လောင်းနယ်ဖေကွန်ဒေသကပြည်သူတောင်းနေချေစစ်ပေးဆောင်နေရပြီးနေရမပြန်နိုင်ဖြစ်နေရလို့လည်းစစ်ဆောင်ကူညီသူတို့ကပြောပါတယ်။ပင်လောင်းဖေကွန်စစ်ဆောင်ပြည်သူတွေဟာပြင်းထန်တဲ့တိုက်ပွဲတွေကြောင့်လုပ်ငန်းတွေမလုပ်နိုင်တော့လို့အလှူရှင်တွေရဲ့လူထမ်းမှုနဲ့သာရပ်တည်နေရပြီးခြေကန်စားနေရကလုံလောက်မှုမရှိဘူးလို့လည်းသူကပြောပါရယ်စစ်ကောင်စီဘက်ကလည်းစစ်ဆောင်တွေကိုအရက်ဘက်ဖွဲ့စည်းတွေကရိတ်ခါမပေးနိုင်အောင်လမ်းကြောင်းတွေပိတ်ဆို့ထားသလိုကုညီသူတွေကိုလည်းခွင့်ပြုချက်မရှိဘဲရိတ်ခါပို့တယ်ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးနေတယ်လို့လည်းဒေသခံသူကပြောပါရယ်ဆက်လက်ပြီးမွန်ပြည်နယ်ရေးမြို့နယ်ကလော်ကြီးကျေးရွာမှာလည်းအမတ်စကူစစ်စင်ကုကဲမှုဌာနချုပ်ကကင်းလဲစစ်ကောင်ကိုရေးဘလူးဘက်ကပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား9ဦးတည်ဆုံခဲ့ကြောင်းရေဘလူးဖွဲ့ကောင်းဆောင်ကရန်ကုန်ခေတ္တသတင်းဌာနထံကိုပြောဆိုထားတာပါဇွန်လ28ရက်နေ့မနက်8:30မိနစ်ချိန်ရေမြို့နယ်ကလော်ကြီးကျေးရွာမှာအမှတ်စကူစစ်စေကူကဲမှုဌာနချုပ်ကကင်းလဲစစ်ကားကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းကားပေါ်မှာစစ်သား15ဦးပါဝင်ပြီးပြစ်ခတ်တိုက်ခိုက်မှုကြောင့်စစ်သား9ဦးတည်ဆုံသွားခဲ့ကြောင်းရေဘလူးဖွဲ့ကောင်းဆောင်ကပြောဆိုထားတာပါမနက်8:00ကျော်ဝင်းကျင်လောက်တုန်းကစားခ19ကလော်ကြီးကျေးရွာတွေကိုကင်းလဲပွိုင်ကားကြီးဖောကားကြီးကိုဝင်ပစ်တာကားပေါ်မှာ15ဦးလောက်တော့ပါတယ်အဲ့ဒီမှာ9ဦးလောက်ကိုတော့ပန်းပန်းနဲ့နိုင်ဝင်ပစ်နိုင်ခဲ့ပါလေလို့ရေဘလူးဖွဲ့ခေါင်းဆောင်ကပြောဆိုထားတာပါ MS19 စစ်စင်ကုကဲမှုဌာနချုပ်အတူကောက်စကကဆကူဟာအရှိတောင်တိုင်းစစ်ဌာနချုပ်နေမည်ဖြစ်တဲ့မွန်ပြည်နယ်ရေမြို့နယ်မှာတည်ရှိတဲ့စစ်စင်ကုကဲမှုဌာနချုပ်တစ်ခုဖြစ်ပြီး MS19 စစ်စင်ကုကဲမှုဌာနချုပ်ရဲ့ကုကဲမှုမှာနှီးပညာဖွဲ့3ဘွဲ့နဲ့ခြေလင်းခြေမြန်တရင်စိုင်းရှိကြောင်းသိရှိရပါတယ်ဆက်လက်ပြီးစကိုင်းတိုင်းဝက်လက်မြို့မှာရေစကန်နဲ့ဝက်လက်မြို့နယ်တွင်စစ်ကြောင်းထုတ်ဝင်ရောက်လာတဲ့ကျမစစ်တဲ့စေချောင်းကိုတိုက်ခိုက်ခဲ့ရမှာရဲမင်း9ဦးပါဝင်စစ်သား9ဦးတည်ဆုံခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံကသိရပါဗျ။စကန်တိုင်းဝဲလက်မြို့မှာရဲစခန်းကိုဒရုန်းနဲ့ဘုံကျဲချတိုက်ခိုက်ခဲ့ရမှာရဲမင်း9ဦးပါဝင်9ဦးတည်ဆုံခဲ့ကြောင်းကြောက်စဲခန်းတည်ရင်တဲ့ငကန်ဒီတည်ရင်သူ့တည်ရင်မှုကရန်ကုန်ခေတ္တသတင်းဌာနတံကိုပြောဆိုထားတာပါ။ဒီကနေ့ဇွန်လ28ရက်နေ့မနက်6:06မိနစ်ကစတင်ပြီးကျမစစ်သားရဲတွေပူးပေါင်းတပ်ဆွဲထားတဲ့ဝဲလက်မြို့မှာရဲစခန်းကိုဒရုန်းလေးစီးနဲ့ဘုံသီး20လုံးကျဲချတိုက်ခိုက်ခဲ့ရာမနက်8:00ခန့်ဒီကြာမြင့်ခဲ့ပြီးရဲစခန်းတွင်းအားကျမစစ်သားနှုတ်စစ်တပ်လောက်ကရဲမင်း9ဦးတည်ဆုံခဲ့ကဝက်လက်မျိုးပေါ်မှာရှိတဲ့ဈေးဆိုင်များအလုံးကိုပိတ်ပင်ခိုင်ကမျိုးဝင်ထုတ်ကိုလည်းပိတ်ဆို့ပစ်ခတ်ခဲ့ကြောင်းသိရပါတယ်။အမျိုးသမီးရဲမင်း9ဦးနဲ့စစ်ခွေး9ဦးတည်ရလို့သတင်းရထားတယ်။ထပ်ပြီးတော့အသေးစင်းရှိတယ်။ကျွန်တော်တို့လည်းထမ်းမဆောင်နိုင်တော့ဘူး။ဘာဖြစ်လို့လဲဆိုရင်စခန်းထဲကမျိုးသမီးတွေတည်သွားတော့အကြီးပိုင်းတွေကဆဲဆိုပြီးတော့ဝက်လက်မျိုးပေါ်ကဆိုင်တွေကုန်ပိတ်ဘယ်သူမှဝင်ခွင့်မရှိထောက်ခွင့်မရှိအဲ့လောက်ထိဖြစ်သွားတာ။မမိတ်ရဲဘော်သူကတော့မစိုးရင်ဒဏ်ရာရခဲ့တယ်။ပြန်ပြတဲ့လက်နက်ကြီးကကျွန်တော်တို့ဖွဲ့တွေကိုကြော်ပြီးတော့မှပေါက်ကွယ်ပြီးကင်းထောင်နေတဲ့မမိတ်ရဲဘော်တို့ရဲ့ထောက်ကိုအစတိမှန်လားစိုးရင်ကြော်တော့မရှိပါဘူးရှက်ထိသွားတာလို့ကြောက်စဲခန့်တရင်တဲ့ငကနီတရင်ဒုတိမ်မှုကခုလိုပြောကြားထားတာပါဆိုပါတိုက်ခိုက်မှုကိုကြောက်စဲခန့် drone တပ်ဖွဲ့ကဥဆောင်ပြီးကြောက်စဲခန့်တရင်တဲ့ငကနီတရင်မြင်းကြံခန့်တရင် zero ပျောက်ကြားတပ်ဖွဲ့တရင် zero ပျောက်ကြားတပ်ဖွဲ့တရင်ရှုဖို့ခန့်တရင်15မုံရွာခန့်တရင်21 NDRF တပ်ခွင်နဲ့စားတော်မိုးချိုလိုကယ် PDF MRDF drone force ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးရဲစခန်းပင်မဆောင်ပေါ်ကြားရောက်ပေါက်ကွယ်ကပျက်စီးခဲ့ကြောင်းသိရပါတယ်စကန်တိုင်းဝဲလက်မြို့နယ်ငါးဘက်ချောင်းကျေးရွာတစ်ဆာရဖရာနေတိုက်ပွဲမှာလေကျမ်းမဲစစ်သားတို့တိတ်ဆုံးခဲ့ကြောင်းပြည်သူစေကံတော်လိုင်းတပ်ဖွဲ့ဝဲလက်ကတာဝန်ရှိသူကရန်ကုန်ခေတ္တသတင်းဌာနကိုပြောကြားထားတာပါခွေးတီတာနှစ်ကောင်မဲတီပြူနိုင်တယ်ဒါပေမဲ့ဒီထက်များနိုင်တယ်နေမီရှင်းလင်းလို့တဲ့ချိန်မှာသွေးကွက်တွေဒဏ်ရာရတဲ့သူတွေကိုစွဲခေါ်ထားတဲ့သွေးဆက်တွေတွေ့ရှိရတယ်ခွေးတွေကမင်းညကလေးကသူတို့တက်လာတဲ့တန်ခွန်မော်တော်နဲ့ရောသားရောကျေးရွာဘက်ကိုဆန်တက်သွားတာဗျဝ
ဝလနဲ့ရှိချင်အရာဝတီမြေချောင်းမှာတော့မရှိဘူးလို့ပြည်သူစေကံတော်လိုင်းတပ်ဖွဲ့ဝလကတာဝန်ရှိသူတို့ကပြောဆိုထားတာပါဆိုပါတိုက်ခိုက်မှုကိုပြည်သူစေကံတော်လိုင်းတပ်ဖွဲ့ဝလမြို့နယ်ပါကပါဖွဲ့စင်ကူးမြို့နယ်ပါကပါဖွဲ့နဲ့တော်လိုင်းဖွဲ့တွေစုပေါင်းပြီးတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးထိတွေ့တိုက်ပွဲ၄နိုင်ကျော်ကြာမြင့်ခဲ့ကြောင်းလည်းသိရပါတယ်နောက်တဲ့သတင်းကြောင်းလေးကတော့ live queen ဘီယင်မလို့သူ့ကိုယ်သူတင်စားထားတဲ့ဇက်ဘုတ်တယောက်ဆောင်နှိုင်းရှင်မြင့်မွာကျမဇက်ဘုတ်မဆိုကသူမရဲ့ဘဝစက်ကြောင်းကို documentary အနေနဲ့ရိုက်ကူးတင်ဆက်လာခဲ့တာကြောင့်အခုတော့ facebook စာမျက်နှာမှာဒီသတင်းကဖလန်ဖလန်ထနေရပဲဖြစ်ပါတယ်၎င်း documentary ကြောင်ရဲမှာလဲနှိုင်းရှင်မြင့်မွေရဲ့တကြံစပင်ကိုဆွဲဖြုတ်လိုက်တဲ့မင်းသမီးကလဲဘသူလဲဆိုတာပြည်သူများကသိကျင်နေကြပြီတကြံရုပ်ရှင်စက်ဝင်ခံတစ်ခုကြောင့်လဲနဝရဲဆိုကထင်ရှားပေးနေကြတာကြောင့်နဝရဲမို့ကြောင့်နှိုင်းရှင်မြင့်မွေကိုယ်တိုင်ကပြန်လဲဖြစ်ရှင်းတာတို့နှိုင်းရှင်မြင့်မွေလိုပဲနှိမ့်နေကြည့်ရင်းနဲ့ကြည့်ခံခဲ့ရတယ်ဆိုတဲ့ British ကစူးကြနိုင်ကလဲနဝရဲမို့ကြောင့်ပြန်လဲဖြစ်ရှင်းတာကခရဲထနေကြတာပဲဖြစ်ပါတယ်နှိုင်းရှင်မြင့်မွေကလဲရခင်ကသူမတို့ဇက်ဖို့ရဲ့သမင်းရှင်ဟာပြည်သက်မှုပဲရှူတင်မန်နေဂျာများတာဖြစ်ကြောင်းရှူတင်မန်နေဂျာတွေခေါ်မရရင်သမင်းမဆားအောင်ပြောဆိုထားပြီးသမင်းရှင်ဆိုသူတွေသူမရင်ကိုသမင်းကြိုက်လာပို့ကြဖို့ကိုလေကက်ကက်လည်းပြန်ရန်တွေးခဲ့ဘူးကြောင်းစတဲ့သတင်းတွေလည်းထွက်ပေါ်လာခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်ဒီသတင်းတွေကြောင့်လည်းမတ်ပန်ဆယ်လူကသူမကတော့မင်းသမီးမဟုတ်တော့ရုပ်ရှင်တော့ရိုင်းမရကြောင်းဒါကြီးပြီးလို့အရန်အားလာတဲ့အခါကိုရိုင်းရေးထုတ်ပတိဆိုပြီးမကျေနပ်တဲ့သူတွေကိုတိုင်းသိပြီးဒီစောက်သိန်းအုံမဲ့ငင်းငီးဆိုကအားကြမကန်အတီးပေးလာခဲ့တာပဲဖြစ်ပါတယ်။သူမရဲ့ပို့ဆောင်မှလည်းပြည်သူတို့ကကျမလည်းပါမယ်တော့ကျမကဇိုးပို့မှဆိုတဲ့အခါမှာတော့မတ်ပန်ဆယ်လူကဇိုးပို့တွေကိုကြောက်တယ်လို့ဆိုကပြန်လည်မှတ်ချက်ပေးထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင့်လေးကတော့တော်ပါပဲခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။